ပြည်သက်ကြီးအရောမင်္ဂလာပါကျွန်တော်တို့ပိုင်ဝဆူအောင်ပါအဲကျွန်တော်တို့ဒီလက်တလုံးကတော့အိမ်မှာပဲဒီနေ့ကိုဖျက်သန်းဖြစ်နေရဲ့ကျွန်တော်ပြင်လို့ရှိရင်ဂိမ်းဆော့ရဲ့ကျွန်တော်အဲမုတ်တွေလှုပ်စားရဲ့ပြီးတော့ကျွန်တော်ပြည်သက်တင်တဲ့ဗီဒီယိုကောပြောတယ်ကျွန်တော်တကယ်ချင်းနဲ့ဖုန်းလေးပြောတယ်ဆိုတော့အဲကျွန်တော်ကတော့မပြင်းအောင်တော့ကိုယ့်အကူစူးစမ်းပြီးနေနေပါတော့ဟုတ်ပါတော့အတက်နိုင်ဆုံးအပြင်ကိုထွက်ကြပါနဲ့အိမ်မှာပဲနေပါပြီးတော့လက်ကိုလည်းမကြာခဏဆေးပါပါတော့လက်ကိုတေချာဒီလက်ဖမိုးလက်ဖွာအကုန်ပေါ်တော့လက်ချာအကုန်တေချာဆေးပြီးပါပြီးလို့ရှိရင်ကျွန်တော်ဒီစက်ပြာတွေဟိုပါပေါ့စက်ပြာနဲ့မတုံးပဲအပြင်မှာဆိုလို့ရှိရင်လည်းအယ်ကိုဟောများပါတယ်ဟန်ချေကိုတုံးပြီးပါပေါ့နော်အဲပြီးတော့နောက်တစ်ခုကအခုကအဲ့လိုမဖြစ်မနေအပြင်သွားနေရတဲ့သူတွေလှုပ်သွားနေရသူတွေလည်းကျွန်တော်မာဂျင်နာကတော့အဲမတ်စတာပါပေါ့နော်မတ်စတာပါပြီးတော့ဒီအပြင်ကနေပြန်လာတဲ့အဝတ်အစားတွေကိုလည်းအတက်နိုင်ဆုံးဟိုအယောက်တာနဲ့ချိုးပိုးတက်ပြီးတော့ဟိုနောက်နေ့ပြန်ဟိုမိုးဝစ်သေးပဲနဲ့အဲအတက်တာကိုပိုးပြီးပါတက်ပြီးတော့မှပြန်ဝစ်ဝစ်ပါဝစ်ပါပါတော့အဲဒီယောဂါကတော့ကျွန်တော်အားလုံးဒီအကုန်လုံးအတူတူတိုက်ထုတ်လိုက်လို့ရှိရင်တော့ယောဂါကြီးကလုံးဝပျောက်ပျောက်သွားမှာပါအဲကြောင့်မို့ကျွန်တော်လည်းကျွန်တော်ရဲ့ပရိသတ်တွေရောလူကြီးအားလုံးရောကျွန်တော်ကဟိုတကယ်မမနဲ့ညင်ကြပါတယ်ကျွန်တော်လည်းကျွန်တော်ပရိသတ်တွေရောအရင်တတိယနေပါပြီကျွန်တော်အရင်လည်းလောဟန်နေပါပြီကျွန်တော်ပွဲတွေ event တွေနဲ့ကျွန်တော်ပရိသတ်တွေကိုအများဆုံးပြန်တွေ့ကြပါတယ်ဆိုတော့ကျွန်တော်အားလုံးဒီ covid 19ယောဂါကြီးကိုအတူတူတိုက်ထုတ်ပြီးတော့အရင်လိုတာယာဆိုပြီးရဲ့ကဘာလေးပြန်ဖြစ်အောင်ကြိုးစားကြမယ်နော်โอเคအားလုံးပဲ bye bye ကြည့်ဆိုင်နော်လက်စီလက်စီ